အစရောရိတ်တာဝင်မှုလောက်တာပေါ့နော်အခုကျရက်ကတဖြည်းဖြည်းကတ်လာတဲ့အချိန်မှာ register လောက်တာအဲ့လိုမျိုးတော်တော်များများနေရာရပြည့်နေပြီဆိုတော့လေညီမခီးပဲထွက်ဖြစ်မလားမသိဘူးဟုတ်အဲဘယ်ကိုဖြစ်လို့ပြည့်နေတာလဲမိသားစုနဲ့တိုင်ဝင်နေတော့မှာပဲဟုတ်ဒါကြောင့်အမှတ်တရလေးရောက်ရှိတာချက်အမှတ်တရညာရောမရှိဘူးငငယ်တော့ကတော့အဲ့လိုမျိုးအာရေဆော့ရဲကရဲပေါ့အဲ့လိုမျိုးလေးပဲရှိရဲပေါ့ဟိုအများကြီးလိုမျိုးမက်နက်တွေထိုင်ပြောလို့အရင်ပျော်တဲ့ဖက်တရမျိုးတော့မရှိသေးဘူးပေါ့ဟောတဲ့လားညီမအဲ့လိုမျိုးအဲဒီအကြောင်းစာနဲ့အခုအကြောင်းပိတ်ထားရဆိုပို့ပြီးတော့ပညာလှုပ်ရှားမှုလေးလုပ်ဖြစ်တယ်ခီးလေးလည်းသွားတယ်ပိတ်တဲ့နေလည်းတွေ့ရဲ့သူပွဲတက်တွေတပုံရိုက်တွေစတိုင်လုပ်ဖြစ်နေပါတယ်ဟောပြောင်းပဲသွားဖြစ်လေခီးအခုမန်းလေးရတပတ်ထဲမှာနှစ်ခေါက်ပေါ့နော်ပြောက်ခုရသွားမယ်ပြီးတော့တကြံကြံလက်ခီးထွက်ပြမယ်ထင်တယ်မသိသေးဘူးဟုတ်ခါနှစ်သိကူဆိုတော့အားလုံးလည်းပါဝင်ပြီးတော့ဆင်နွှဲပြီးတော့ပျော်ကြမယ်ပွဲပေါ့နော်ဆိုတော့အားလုံးဘေးအန္တရာယ်ကင်းကင်းနဲ့ပျော်ရွှင်နိုင်ကြပါစေလို့ဆုတ